မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်အုပ်ချုပ်ရေးတက်တန်းတိုးတာမထိန်သိမ်းနိုင်ဘူးလို့ဝန်ခံလိုက်တာပဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ကအာဏာသိမ်းစစ်ကောင်စီဟာနိုင်ငံကိုတည်ငြိမ်အောင်ထိန်းသိမ်းနိုင်ပြီဆိုပြီးတော့ဝါဒဖြန့်မီဒီယာတွေကတဆင့်နေ့စဉ်လိုဒီပြသနေတာကိုကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့ပြီးခဲ့တဲ့ဒီအာဏာသိမ်းနှစ်ပြည့်နေ့မှာပဲဒီစစ်အုပ်ချုပ်ရေး6လတက်တန်းထပ်တိုးလိုက်တာကိုကျွန်တော်တို့တွေ့ရပါတယ်ဒါဟာဒီနိုင်ငံကိုသူတို့ပြသနေတယ်လို့တည်ငြိမ်ထိန်းသိမ်းနိုင်တဲ့အခြေအနေမဟုတ်ဘူးဆိုတာကိုဝန်ခံလိုက်တဲ့ပုံစံမျိုးလို့သုံးသပ်မိပါတယ်ဆိုတော့ဒီအားနဲ့ပတ်သက်ပြီးတော့ကိုအောင်စောရဲ့အမြင်ကိုကျွန်တော်သိချင်ပါတယ်ဒီအားနဲ့ပတ်သက်ပြီးတော့ခတ်တူတူပဲပြောမယ်ဆိုရင်တော့6လတိုးတာငရဲပုံမှာနောက်ထပ်6လဆက်ပြီးနေရမယ်လို့တရားဝင်အမိန့်ထုတ်သလိုဖြစ်သွားတာပေါ့နော်ဆိုတော့6လမဟုတ်ဘူးနောက်6နှစ်ဆက်ပြီးတိုးမယ်ဆိုရင်ပဲတိုးနိုင်တဲ့အခြေအနေမှာရှိရလို့ကျွန်တော်တို့ဝမ်းနဲ့စွာနဲ့ပဲသုံးသပ်မှာဖြစ်ပါတယ်ဆိုတော့အဲ့တော့ပြောမယ်ဆိုရင်တော့ဒီအခြေခံဥပဒေကိုတရားဝင်ဖောက်ဖျက်တာကတော့အချိန်မှမနှင်းတော့ဘူးအခု6လတိုးတာလည်းအခြေခံဥပဒေကိုဖောက်ဖျက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်တစ်ချိန်တည်းမှာပဲခုနပြောသားသလိုပါပဲတာမန်အခြေအနေမဟုတ်ဘူးရေးပေါ်အခြေအနေဖြစ်တယ်တိုင်းပြည်ရဲ့အနေအထားအခြေအနေကိုနှစ်နှစ်အတွင်းမှာစစ်ကောင်စီဟာအခြေအနေကိုဆက်လက်ပြီးတည်ငြိမ်ထိန်းသိမ်းထားလို့မရဘူးဆိုတော့တရားဝင်ဝန်ခံတဲ့အနေအထားတစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်တစ်ချိန်တည်းမှာပဲတိုင်းပြည်ကတစားစီပြိုနေတယ်တော့စီးပွားရေးနိုင်ငံရေးလူငွေရေးအခြေအနေကတစားစီပြိုနေတယ်အဲ့ပြိုတာလည်းစစ်အာဏာသိမ်းတဲ့အချိန်အစပြီးတော့တီးပြိုခဲ့တာအခုချိန်ကိုရောက်နေပြီလို့ကျွန်တော်တို့ပြောလို့ရပါတယ်တချို့ကတော့ပြောကြတာတိုင်းပြည်က fail state လို့ခေါ်တဲ့ကြာရှုံးနိုင်ငံတစ်ခု slow motion နဲ့တွားတယ်လို့ပြောခဲ့မျိုးတွေရှိပါတယ်ဒီအခြေအနေဟာအဲ့ပြောခဲ့သူတွေကဒီနေ့အခြေအနေမှာသူတို့ပြောခဲ့တာလည်းအခုချိန်မှာမှားသေးဘူးလို့ကျွန်တော်သုံးသပ်လို့ရပါတယ်ဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်အနေနဲ့အခြေအနေကိုမထိန်းနိုင်တော့ဘူးမထိန်းနိုင်တဲ့အခြေအနေအဓိကအကြောင်းရင်းတစ်ချက်ကတော့အောက်ခြေကမတည်ငြိမ်ဘူးဆိုတဲ့ဆိုင်ရင်တိုင်းပြည်မှာလူထုရဲ့ထောက်ခံမှုကိုစစ်ကောင်စီကမရှိလို့မထိန်းနိုင်တာပဲလို့ကျွန်တော်တို့အဓိကသုံးသပ်လို့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အရင်ကဆွေးနွေးခဲ့ပြီးသားတွေရှိပါတယ်ဒီ6လတက်တမ်းမတိုးခင်မှာကျွန်တော်တို့ဆွေးနွေးခဲ့တာတွေမှန်တဲ့ချက်တွေရှိတယ်လွဲခဲ့တာတွေလည်းရှိပါတယ်အဲ့ထဲမှာtransitional government ဖွဲ့မလားဆိုတဲ့စုပ်သုံးတဲ့ချက်တွေကျွန်တော်တို့လွဲခဲ့တာရှိတယ်ဒါပေမဲ့တကယ်မှာတော့ကျွန်တော်တို့ပြောခဲ့တဲ့စစ်ကောင်စီကအခြေအနေကိုမထိန်းနိုင်ဘူးဆိုရင်တော့နောက်6လဒါမှမဟုတ်နောက်တိုးရဲ့တက်တန်းကိုဆက်တိုးမှာပဲဆိုတဲ့သုံးသက်ချက်ကတော့နိုင်ခဲ့တယ်ပေါ့နော်ဆိုတော့အခု6လတိုးတဲ့အချိန်မှာပဲမြို့နယ်ပေါင်း38မြို့နယ်ကိုစစ်အုပ်ချုပ်ရေးထပ်တိုးခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့တော့အားလုံးစုစုပေါင်းမြို့နယ်ပေါင်း44မြို့နယ်ကစစ်အုပ်ချုပ်ရေးအာဏာစက်အောက်မှာရှိတဲ့အခြေအနေပိုဆိုးနိုင်တယ် violence တို့ခေါ်တဲ့အကြမ်းဖက်မှုတွေစစ်အုပ်ချုပ်ရေးဥပဒေနဲ့ပြစ်ခတ်ဖမ်းဆီးတာတွေတစ်ခုကနေအမိန့်ချတာတွေပေါ့နော်ဒါတွေကိုလှုပ်ဆောင်လာနိုင်တဲ့လှုပ်သုံးသပ်မှုတွေရှိနေတာတွေ့ရတယ်အဲ့တော့နောက်ဆုံးမိတ်ပြောမယ်ဆိုရင်တော့စစ်ကောင်စီကိုယ်တိုင်ကနိုင်ငံရေးထွက်ပေါက်ပိတ်နေပြီဒီ6လတက်တန်းတိုးတာသူ့ကိုယ်သူကြိုးခွင်းဆုတ်တယ်လို့ကျွန်တော်တို့ပြောလို့သုံးသပ်လို့ရပါတယ်ဟုတ်ကဲ့အခုကတော့စစ်ကောင်စီကသူတို့ရဲ့အာဏာအတွက်ပေါ့6လတက်တန်းတိုးလိုက်တာပေါ့ဆိုတော့တိုးလိုက်တော့ရောလူထုရဲ့အာဏာဖီဆန်မှုတွေလူထုရဲ့တွန်းလှန်မှုတွေကငြိမ်သက်သွားမယ်လို့ပြောလို့ရမလား။ဘာကြောင့်လဲဆိုတော့ဒီပြီးခဲ့တဲ့အာဏာသိမ်းနှစ်ပြည့်နေ့မှာပဲတိုင်းပြည်လုံးကအတန်တိတ်တပိတ်ဆင်နွှဲလိုက်တာကျွန်တော်တို့မျက်ဝါးထင်မြင်ခဲ့ရတာရပ်ပိုင်ပဲရှိပါသေးတယ်။ဆိုတော့ဒါလူထုကစစ်ကောင်စီရဲ့အာဏာသိမ်းမှုစစ်အာဏာရှင်ပေါ်မှာနာကျင်မှုတွေကသွေးအေးမသွားဘူးဆိုတာကိုကျွန်တော်တို့မျက်ဝါးထင်တွေ့ရတာပေါ့နော်။ဆိုတော့စစ်ကောင်စီကဒီ6လပြီးရင်ဒီရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့တိတ်ကြံနေတဲ့ဒီအကျိတ်ဆက်လန်းကရောဒီဖြစ်လာမှာမလို့လားပေါ့ဒီတရားနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကွာဟုတ်ကဲ့ကျွန်တော်အခုဒီနေ့အထိကျွန်တော်ကိုယ်နဲ့အားသိနေတာတခုတော့ရှိတယ်အဲ့ဒါကတော့ပြည်သူလူထုအများစုပေါ့နော်အကုန်လုံးမဟုတ်တော့မှပြည်သူလူထုအများစုကဒီစစ်ကောင်စီကိုဆက်ပြီးတော့ဆက်ကျင်နေတာကိုတွေ့ရတယ်ဆက်ကျင်တဲ့အခါမှာအနီးမျိုးစုံနဲ့ပေါ့နော်ဆက်ကျင်တာပေါ့ဆိုအဲ့ထဲမှာခုနကျွန်တော်တို့နှစ်ပြည့်တဲ့အချိန်မှာ silent strike ခေါ်တဲ့အခါမှာလဲအဲ့ silent strike နဲ့ပတ်သက်ပြီးတော့ပူးပေါင်းပါဝင်တာကိုကျွန်တော်တွေ့ရတယ်မြို့တွေနေရာတွေမှာ
တိတ်ဆိတ်သွားခဲ့တယ်ဒီအတွင်းလက္ခဏာကိုကြည့်မယ်ဆိုလူတို့ကဒီနေ့ဒီချိန်នេះစစ်ကောင်စီကိုဘလောက်ထိယွန်ရှာမုန်းတီးနေတယ်ဆိုတော့ကျွန်တော်တို့မြင်မှာဖြစ်တယ်ပေါ့နော်ဒါနဲ့အတူကျွန်တော်တို့မိနစ်ကောင်တစ်နှစ်ကောင်ရွေးကောက်ပွဲလုပ်မှလားထွက်ပေါက်ကဘာလဲဆိုတာကိုကျွန်တော်အချင်းချင်းခါခါဆွေးနွေးကြတာရှိပါတယ်အဲ့ဒီမှာတော့ရွေးကောက်ပွဲပေါ့နော်ရွေးကောက်ပွဲကိုဖြစ်နိုင်မလားလို့ကျွန်တော်တို့ဆွေးနွေးကြတာရှိတယ်ဒါအပြင်ဒီ6လအတွင်းမှာလည်းအတိုက်ခံတွေဘက်ကတိုက်ခိုက်မှုတွေညာလာနိုင်တဲ့အနေအထားမှာရှိတယ်လို့ကျွန်တော်သုံးသပ်လိုက်ရတယ်ဒုတိယတစ်ချက်ကတော့စစ်ကောင်စီကိုလည်းပြဋ္ဌာန်းထားတဲ့ election နဲ့ပတ်သက်တဲ့ဥပဒေဖြစ်ပါတယ်ဒါတော့ဒီ election ဥပဒေကိုကြည့်မယ်ဆိုရင် keep it ကိုသွားတာပုံမှန်နဲ့ ခေတ်ဟောင်းပြန်သွားနေတယ်လို့ကျွန်တော်တို့ထင်ရှားမြင်ရတာဖြစ်တယ် PR စနစ်ကိုပြင်တယ်ပြီးတော့စစ်တပ်ရဲ့လက်ဝဲကန်ကြက်ခိုင်ပုံမျိုးပါတီတစ်ခုတည်းပဲမဲနိုင်ဖို့တဲ့ဆွဲထားတဲ့အခြေခံဥပဒေဖြစ်နေတာကိုကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်တို့အရင်2008အခြေခံဥပဒေစာတကယ်မှာတော့စစ်တပ်ကနိုင်ငံရေးမှာဆက်ပြီးဥဆောင်မှုအတွက်ဆွဲထားတဲ့ဥပဒေပဲဖြစ်တယ်ဆိုတော့ကျွန်တော်သိပြီးသားဖြစ်တယ်ဒါပေမဲ့အခုထပ်ပြီးဆွဲတဲ့ရွေးကောက်ပွဲဥပဒေကိုကြည့်မယ်ဆိုရင်တော့သူလက်ထပ်ပေါက်လည်းပိတ်ထားတယ်သူမြောင်းလည်းထပ်ပေါက်ပိတ်ထားတဲ့အပြင်စစ်တပ်ကနိုင်ငံရေးမှာဆက်ပြီးတော့ဥဆောင်သွားမယ်ဆိုတာဘယ်လိုမျိုးလဲဆိုတော့အတင်းကျပ်ထာဝရဥဆောင်သွားဖို့စီစဉ်နေတဲ့ပုံစံမျိုးလို့ကျွန်တော်တို့မြင်လို့ရတယ်တိုင်းပြည်လက်ရှိဖြစ်နေတဲ့အနေအထားကို6လအတွင်းမှာစစ်ကောင်စီကထိန်းနိုင်မယ်လို့ကျွန်တော်လုံးဝမထင်ဒါကြောင့်ဒီနှစ်ထဲမှာရွေးကောက်ပွဲဖြစ်ဖို့စာအလားအရန်နေသွားပါပြီအဲ့ရွေးကောက်ပွဲကိုလည်းဘာကြောင့်6လအတွင်းမှာဒီတည်ငြိမ်အောင်ထိန်းဖို့မဖြစ်နိုင်ဘူးလို့ပြောနိုင်တာလေဆိုတော့အခြေအနေကမတည်ငြိမ်တဲ့ပြင်ဒီစစ်ကောင်စီကိုလည်းထောက်ခံမှုမရှိဘူးဒါပြင်အတိုက်အခံတွေပြင် PDF ပြင်မဟာမိတ်လုပ်ပြီးတိုက်နေတဲ့အဖွဲ့တွေကလည်းဒီရွေးကောက်ပွဲကိုလက်မခံဘူးဆိုပြောခဲ့ပြီးသားဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနိုင်ငံရေးပါတီကြီးတွေကလည်းဒီရွေးကောက်ပွဲကိုလက်ခံမှာမဟုတ်ဘူးဆိုတော့သူတို့တရားဝင်ထုတ်ပြန်ခဲ့ပြီးသားဖြစ်ပါတယ်နိုင်ငံတကာကဒီရွေးကောက်ပွဲကိုလက်မခံဘူးလို့အတန်ထုတ်ပြီးသားဖြစ်ပါတယ်အဲ့တော့ရွေးကောက်ပွဲဖြစ်ဖို့ကတော့မလွယ်ဘူးပြီးတော့ဒီရွေးကောက်ပွဲကိုမျှော်လင့်ခဲ့တဲ့စစ်ကောင်စီနဲ့alignment လုပ်လို့ရတဲ့နိုင်ငံတချို့အာဆီယံထဲမှာရှိနိုင်တယ်။ဒါပေမဲ့သူတို့ကိုယ်တိုင်ကဒါစစ်ကောင်စီရောင်ရင်းနေလို့ပြောလို့ရတယ်သူတို့ကိုယ်တိုင်ကလက်ရှိအနေအထားကို6လသက်တမ်းတိုးတာရော selection law ကိုရွေးကောက်ပွဲဥပဒေကိုလက်ခံနိုင်မယ့်အနေအထားမှာမရှိဘူးလို့သုံးသပ်လို့ရပါတယ်။အခုနပြောသလိုပေါ့လေနိုင်ငံတကာကလည်းဒီစစ်တပ်ရဲ့ဒီစစ်ကောင်စီရဲ့ဒီ6လသက်တမ်းတိုးတဲ့ပုံမှာကြိုးဆိုတာမတွေ့ဘူးတချို့နိုင်ငံတွေကလာဒီပုံမှာဒီဝေဖန်ရှုတ်ချတာတွေကိုကျွန်တော်တို့တွေ့ရတယ်သူနဲ့နောက်ွယ်မှာလက်ချင်းချိတ်နေတဲ့ချို့နိုင်ငံတွေတောင်မှပဲဒီကိစ္စမှာတုံနိပါဝေနေတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီစစ်ကောင်စီရဲ့ဒီကြိုးပမ်းမှုတွေနဲ့ပတ်သက်ပြီးတော့ဒီရွေးကောက်ပွဲပဲဖြစ်ပေါ့ဒီစစ်အာဏာတက်တန်းတိုးတဲ့ဒီဟာတွေပဲဖြစ်ပေါ့လေဆိုဒီလောက်ရက်တွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာကရောဘယ်လိုတုံ့ပြန်မှုတွေရှိလာနိုင်တယ်လို့သုံးသပ်မိလို့ပေါ့ကျွန်တော်မြင်တော့မြန်မာပြည်သူတွေကမအားသလိုနိုင်ငံတကာလည်းမအားပါဘူးဆိုတော့အခုလက်ရှိစစ်ကောင်စီရဲ့ခြေလှမ်းဖြစ်တဲ့တက်တန်းတိုးတဲ့ကိစ္စပြီးတော့အခုက election ကိုကျင်းပဖို့တဲ့ဒီရွေးကောက်ပွဲဥပဒေထုတ်ပြန်တာကိုလည်းလက်မခံဘူးဆိုတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့အခု6လတက်တန်းတိုးတဲ့သတင်းနဲ့ပတ်သက်ပြီးတော့နိုင်ငံတကာက session ထပ်တိုးတာကိုကျွန်တော်တွေ့ရတယ် UN ကလည်းမြန်မာစစ်ကောင်စီပို့ပြီးတော့ပြင်းပြင်းထန်ထန်ဝေဖန်တာကိုတွေ့ရတယ်ရောင်းရင်းနေရှိတဲ့အာဆီယံအစိုးရထဲမှာလည်းလက်ရှိအခြေအနေကိုလုံးဝအားရဖို့မရှိတာကိုကျွန်တော်တွေ့ရတယ်ဆိုတော့အရင်တော့ကျွန်တော်တို့ကိုယ်တိုင်ပြောခဲ့တဲ့ transitional government ဖြစ်မှာလားဆိုတဲ့လေသံတွေထွက်ခဲ့ပေမဲ့လည်းဒီနေ့တကားပိတ်ထားတာကိုကျွန်တော်တို့တွေ့ရဖြစ်တယ်နောက်တစ်ခုထူးခြားတာကတော့အခုနိုင်ငံတကာလည်းအခုလက်ရှိကျင်းပမယ့်ရွေးကောက်ပွဲကိုလက်မခံဘူးဆိုတော့အတန်ထုတ်ထားပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ဒီစစ်ကောင်စီကိုလက်ခံနိုင်မယ်လို့ယူဆရတဲ့ဒီအာဆီယံတွေကစစ်ကောင်စီနဲ့ပို့ပြီး align ဖြစ်နိုင်တဲ့ကြောင်းရင်းနေရလဲလက်ရှိအခြေအနေကို6လတိုးတာရောရွေးကောက်ပွဲဥပဒေကိုရောလက်ခံခြင်းတဲ့ပုံစံမျိုးမရှိတာကိုကျွန်တော်တွေ့ရတယ်ဖြစ်ပါတယ်ဆိုတော့သူတို့တွေးထားတာကစစ်ကောင်စီကဂီယာပြောင်းထိုးလာပေါ့နော်အခုဂီယာပြောင်းပြီးတော့လက်ရှိရှိနေပြီးသားပုံစံနဲ့ဆက်သွားမယ်ဆိုရင်တော့သူ့ရဲ့လက်ရှိအနေအထားကိုလက်ခံဖို့အရန်ခက်တာကိုကျွန်တော်တွေ့ရတယ်အဲ့လိုဆိုရင်အာဆီယံနဲ့မှာလောဆယ်အာဆီယံဥက္ကဋ္ဌရာထူးယူထားတဲ့အင်ဒိုနီးရှားကဘာလုပ်မလဲပေါ့လောဆယ်အင်ဒိုနီးရှားကနေပြီးတော့ဗိုလ်ချုပ်ကြီးဟောင်းတယောက်ကိုလွတ်မယ်ကိုယ်စားလှယ်ဖြစ်နေလွတ်ပြီးတော့မြန်မာစစ်ဗိုလ်တွေနဲ့ဆွေးနွေးခိုင်းမယ်အင်ဒိုနီးရှားမှာရှိတဲ့ political reform လို့ခေါ်တဲ့နိုင်ငံရေးအပြောင်းလဲမှုတွေရှိခဲ့တယ်စစ်တပ်ကနောက်ကိုဆုတ်ခဲ့တယ်ဒါကြောင့်လည်းတိုင်းပြည်ရဲ့ရှေ့ကိုဘယ်လိုရောက်သွားတယ်ဆိုတာမျိုးတွေဆွေးနွေးမယ်ဆိုတာမျိုးတွေအခုသတင်းတွေမှာထွက်လာတယ်တွေ့ရပါတယ်
ဆိုတော့ဒါတွေရောတကယ်တော့အလုပ်ဖြစ်မှာလားဗိုလ်ချုပ်ကြီးအောင်ဦးတန်းရွှေလက်ထက်မှာဆိုရင်လည်းအင်ဒိုနီးရှားရဲ့ပုံစံ model ပဲယူပြီးတော့2008ဖွဲ့စည်းပုံကိုဆွဲခဲ့တာဖြစ်တယ်။ဒါကြောင့်လည်းဖွဲ့စည်းပုံမှာ25%စစ်တပ်ကယူခဲ့ပြီးတော့မြန်မာနိုင်ငံရေးမှာစစ်တပ်ကဥဆောင်ခန့်ခန့်တာနေရမယ်ဆိုတဲ့မူကိုချခဲ့တာကျွန်တော်တွေ့ရတာဖြစ်ပါတယ်။ဆိုတော့ဒါပေမဲ့ဒီနေ့ဒီအချိန်မှာအင်ဒိုနီးရှားမှာရှိတဲ့အပြောင်းအလဲကိုကြည့်မယ်ဆိုရင်စစ်တပ်ကနောက်ကိုရောက်သွားပြီးနိုင်ငံရေးမှာမပါတော့ဘူး။အရက်သားအစိုးရရှိကိုရောက်ပြီးတိုင်းပြည်ကိုစီမံခန့်ခွဲတယ်ပေါ့နော်။ဒါဟာအင်ဒိုနီးရှားရဲ့အောင်မြင်တဲ့လမ်းကြောင်းတစ်ခုလို့ကျွန်တော်တို့ပြောလို့ရတော့ success story တစ်ခုပေါ့နော်။ဆိုတော့ဒါမျိုးကိုလက်ရှိစစ်ကောင်စီကလက်ခံပါလားဆိုရင်တန်တရားရှိစရာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အခုစစ်တမ်းတွေရပြောမယ်ဆိုရင်တော့ဆိုတော့အင်ဒိုနီးရှားမှာအခုလုပ်ခဲ့တဲ့အောင်မြင်ခဲ့တဲ့ political reform ကိုလည်းလက်ရှိစစ်ကောင်စီကလုပ်နိုင်တဲ့တတ်သိမရှိတာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အကြောက်တရားနဲ့သူတို့ရဲ့အာဏာပေါ်မှာတက်မှတ်မှုနဲ့သူတို့ရဲ့အချိုးစီးပွားတွေကတစ်ထပ်သေးကျနေတာကိုကျွန်တော်တွေ့ရလို့ဖြစ်ပါတယ်။ဆိုတော့ဒါကြောင့်လည်းကျွန်တော်တင်တဲ့6လတက်တန်းကိုယူပြီးတော့ကိုယ်လည်းပင်ကိုကြိုးကွင်းစွပ်ဖို့စ조사တယ်လို့ကျွန်တော်ကခုနသုံးသပ်ခဲ့တာဖြစ်တယ်ပေါ့နော်။ဆိုတော့ဒါကြောင့်လည်းကျွန်တော်တင်တဲ့အခုဒီ6လတက်တန်းတိုးပြီးတဲ့အချိန်မှာမြန်မာအရေးကိုလေ့လာတဲ့သူတွေကပြောတာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုဖယ်ရှားနိုင်မဲ့သူကစစ်တပ်ထဲမှာပဲရှိမှာလားအဲ့စစ်တပ်ထဲမှာရှိတဲ့လူတွေကအခုလက်ရှိအနေအထားကိုမကျင့်တတ်ဘူးဆိုရင်တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုသူတို့ကပဲစပြီးဖယ်ရှားမှာပဲရတော့မဲဆိုတဲ့သုံးသက်ချက်တွေထွက်လာတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ် ဟုတ်ကဲ့ကိုအောင်ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်ကိုချောက်က